အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ recipe ယူကနေပြီးတော့ချက်ပြသွားမှာကတော့ထိုင်းဆိုင်ဝက်3နဲ့သားကြော်ပဲဖြစ်ပါတယ်။ဒီမှာအောင်ဆုံးဝက်3နဲ့သား400 gram ကိုပကံနဲ့ထည့်ပြီးတော့ပန်းကမြိုင်ကြီးစပွဲတင်ဆို2စွန်းခရူစီစပွဲတင်ဆို2စွန်းနေကောင်းမို့တစ်ပိတ်ဆုံး2စွန်းခွဲထည့်ပြီးတော့အရထောင်စိတ်မလုံးအောင်နေပြီးွားတဲ့အခါကျရင်တော့မိနစ်20ခန့်နှက်ထားပါမယ်။ညပြီးဝိုင်းခါကြရင်တော့အချင်းပြီးလို့ရင်မကြီးဒီစပွဲတင်စုံ2စွန်းခွဲငါးငမြအေးစပွဲတင်စုံ2စွန်းတကြားစပွဲတင်စုံ2စွန်းခွဲငရုတ်တီးမှုစပွဲတင်စုံ2စွန်းဆန်လုံးမှုစပွဲတင်စုံ2စွန်းကျွတ်တော်နီစပွဲတင်စုံ2စွန်းကျွတ်တော်မိတ်စပွဲတင်စုံ2စွန်းနနမင်းစပွဲတင်စုံ2စွန်းဒီနေ့နေထည့်ပြီးဝိုင်းခါကြရင်နှဲ့ဝမ်းအောင်ငွေပေးရပါမယ်ပြီးွားရင်ခုနညှက်ထားတဲ့ဝက်သုံးနာဓာတ်ထဲကိုအကျော်မုတ်နှစ်ခွက်ရေနဲ့ငယ်ထည့်ပြီးတော့နေပေးရပါမယ်ပြီးွားရင်မီအေးလေးနဲ့ဝက်သုံးနဲ့ဓာတ်ကို9မိနစ်နဲ့9မိနစ်ခန့်ထားပြီးတော့ကြော်ပေးရပါမယ်အားလုံးပြီးွားခါကျရင်တော့ကျွတ်လေးနဲ့မုံမွားလေးဖြစ်တဲ့ Thai style ဝက်သုံးနဲ့သားလေးကိုအချင်းလေးနဲ့ညှက်ပြီးတော့အားရပါရမင်းရှိတ်စားလို့ရပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်